မင်္ဂလာပါ၎င်းမေရောအကြောင်းရင်းပါယခုပြောပြသွားမယ့်အကြောင်းအရာများသည်ဓာတ်နဲ့ပိုင်းနဲ့သက်ဆိုင်တာဖြစ်တာကြောင့်အယုံကြည်မရှိဘူးဆိုရင်ဒါမှမဟုတ်မစိတ်မနစ်သက်ဘူးဆိုရင်ဒီဗီဒီယိုကိုကြော်သွားနိုင်ပါတယ်လက်တလုံးမှာဟုတ်ဖြစ်နေတဲ့နဂါပူရဲ့ကိစ္စရယ်ပတ်သက်ပြီးတော့မေရောသားသမီးတွေအပါအဝင်တော်တော်များများကသိချင်တဲ့အတွက်မေရောကိုလာမေးထားကြတာရှိပါတယ်အဲ့လိုသိချင်တဲ့သူတွေအတွက်မေရောကနေပြီးတော့ဒီဗီဒီယိုလေးကနေတဆင့်ပြပြပေးပါပါမယ်ဓာတ်နဲ့တိုက်အကျိုးဆောင်အနေနဲ့ဓာတ်နဲ့တိုက်ဆီယမတယောက်အနေနဲ့ပေါ့နော်မေရောတိုက်ဆက်ပဋ္ဌာန်းဆက်စစ်ဆေးပြီးတဲ့အခါမှာကာယကရှင်လက်ခံယုံကြည်နိုင်အောင်ကာယကရှင်လက်တွေ့တည်အောင်ပုံကိုခေါ်ပြီးတော့ပေါ့နော်တွင်ပြီးတော့စစ်ဆေးပြီးတာမျိုးရှိပါတယ်ဒီလိုပေါ့နော်ဒီငကားပုတ်ရယ်ပေါ့နော်အာငကားတိုက်တွေကအခုတလောလဲနည်းနည်းကြီးနေတယ်ဒီတဲ့ခါကျတော့တိုက်ဆိုလို့ရှိရင်များသော option ငကားတိုက်ဆက်တွေများတာဖြစ်တဲ့အတွက်ပေါ့နော်အာခေါင်းစဉ်ကတော့ငကားပူတယ်ငကားပူတယ်ဆိုရယ်ခေါင်းစဉ်နဲ့ပဲဟိုဟော့ဖြစ်နေရပေါ့နော်တကယ်တော့တိုက်မှန်လို့ရှိရင်ဘယ်တိုက်ပဲဖြစ်ဖြစ်ပူတတ်ပါတယ်ငါတော့တိုက်ဆက်ပဋ္ဌာန်းဆက်စစ်တဲ့အခါမှာရှမ်းတိုက်နေပေါ့နော်ရှမ်းတိုက်နေအာရှမ်းတိုက်ဆက်ရှိတဲ့သားသမီးရှမ်းပုတ်ကိုတွေနဲ့ပဋ္ဌာန်းဆက်ရှိတဲ့သားသမီးလည်းရှိနေငကားပုတ်ကိုတွေငကားတိုက်ဆက်ရှိတဲ့လူတွေလည်းရှိနေအဲ့လိုပဲပေါ့နော်တိုက်ကအများကြီးရှိပါတယ်အဲ့ဒီမှာမမေရောတိုက်ဆက်ပဋ္ဌာန်းဆက်ဖြစ်တဲ့အခါမှာငကားတိုက်ဆက်ကိုရှစ်သိင်းငကားပုတ်ကိုကြွားတယ်အာငကားပုတ်ကိုကူးရယ်ပေါ့နော်ရှမ်းတိုက်ဆက်ကိုရှစ်သိင်းသူနဲ့ဆိုင်ရာရှမ်းပုတ်ကိုကြွားတယ်ရှမ်းပုတ်ကိုကူးရယ်ပေါ့ဒါပေမဲ့ဒီပူးရယ်ဆိုတာကအမှန်တော့အလွယ်တကူပြောတာပေါ့နော်လူတွေကဒါဟိုပူးတယ်ကတ်တယ်လို့ပြောတဲ့ခါကျတော့နာနာဘာဝတွေဟိုပူးတာကတ်တာနဲ့ရောပြီးတော့ပေါ့နော်ဒါငကားပူးတာလည်းမကောင်းဘူးလို့ဂျေဘူးကအဖြစ်သတ်မှတ်ကြတယ်ပေါ့နော်တကယ်တော့ဒါဟိုမေတော်တို့အနေနဲ့တော့ပေါ့နော်မေတော်တို့အနေနဲ့ပုပ်ကိုကိုခေါ်ပြီးတော့မေတော်တို့အနေနဲ့ဒီတိုက်ပုပ်ကိုတွေကိုခေါ်ပြီးတော့ဆက်သွယ်တဲ့အခါမှာကာယကရှင်သားသမီးနဲ့ဆက်သွယ်ပြီးတဲ့အခါမှာပြောရရင်တော့ငကားပူးတယ်ခုနလိုပေါ့နော်တိုက်ကပူးတယ်ဆိုတာမျိုးမဟုတ်ဘဲနဲ့တိုက်စီနစီဒစီပေါ့နော်တိုက်ပုတ်ကိုတွေကနေပြီးတော့ကာယကရှင်ကိုဆက်သွယ်တာမျိုးပါပြောမယ်ဆိုရင်နာနာဘာဝတွေပူးတယ်လို့မျိုးအာလူရဲ့ခန္ဓာကိုယ်ရဲ့ကိုပေါ့နော်ဝင်ပြီးတော့ပူးကတ်လိုက်တာမျိုးလုံးဝမဟုတ်ပါဘူးတိုက်ပုတ်ကိုတွေကနေပြီးတော့ဒီသူတို့စောင့်ရှောက်တဲ့သားသမီးပေါ့နော်သူတို့နဲ့သက်ဆိုင်တဲ့တိုက်ဆက်ပဋ္ဌာန်းဆက်သားသမီးကိုဆက်သွယ်တဲ့အခါမှာအာဒီတက်စီးတာမျိုးတိုက်စီးတာမျိုးပြုတ်လောက်တာမျိုးပြောတာပေါ့နော်အဲ့တော့တာမန်လူတွေအနေနဲ့နားရှုံမှာဆိုတဲ့အတွက်ပြီးတဲ့ခါကျတော့အလွယ်တကူပေါ့နော်လူတွေမြင်တာထင်တာအောင်ပူးရဲကတ်တယ်ဆိုပြီးတော့သုံးနှုံးရာကနေပြီးတော့ဒါအခုငကားပူးတယ်ငကားပူးလို့ဆိုရဲကိစ္စတွေဖြစ်လာတာပေါ့နော်အဲ့တော့ငကားပူးတာတကယ်ရှိလားဆိုရင်ဟုတ်ကဲ့ရှိပါတယ်ဒါပေမဲ့ဒီနေရာမှာပေါ့နော်ပို့ပြီးတော့နားလဲလွယ်အောင်လို့မေတော်ကပြောပြရရင်နှာခေါင်းကိုရေပြရအဖြစ်နှမျိုးခွဲလို့ရတယ်။နတ်နှာခေါင်းဆိုပြီးတော့ရှိတယ်ရိုးရိုးနှာခေါင်းဆိုပြီးတော့ရှိတယ်။နတ်နှာခေါင်းပုဂ္ဂိုလ်တွေကကြတော့အနေထိုင်သိမ့်မှုတယ်ပြီးတဲ့ခါကျလူတွေနဲ့ခက်ခင်ခင်ပဲနေတယ်။ဒီသာသနာပြုတဲ့လုပ်ငန်းတွေကလွဲလို့ပေါ့နော်ပြီးတဲ့ခါကျတော့ညာတော့အဖြစ်လူတွေနဲ့ဆက်ဆံခြင်းလူတွေနဲ့ထိတွေ့ခြင်းကင်းအောင်နေကြပါတယ်။သူတို့ဆောင်လျှောက်တဲ့သူတို့ရဲ့ပဋ္ဌာန်းဆက်တိုက်ဆက်သားသမီးအနားမှာသာနေတတ်ကြပါတယ်။တွေ့ကြရဝေမပူတတ်ကြပါဘူး။ဒါပေမဲ့ရိုးရိုးနှကားတွေကကြတော့သူတို့ကနှကားစရိုက်အတိုင်းပဲစရိုက်ကျန်းနဲ့စိတ်ကြီးတဲ့ဒေါသကြီးတဲ့ထင်ညာကိုလှုပ်တတ်ကြပါတယ်။အဲ့တော့နှကားပုတ်ကိုဆောင်လျှောက်တဲ့နှကားပုတ်ကိုဆောင်လျှောက်တဲ့သားသမီးတွေအနေနဲ့ကြတော့အဲ့လိုမျိုးရုပ်ပြက်စင်းပြက်ကာအိမ်တွေပြက်ရလောက်တဲ့အထိပူးတာကတ်တာမျိုးလုံးဝမရှိပါဘူးဒါပေမဲ့အခုပေါ့နော်လာမီးတဲ့ထဲမှာပေါ့မေရော့ကိုဗီဒီယိုလေးတွေပို့ပြီးတော့နှေးချတယ်ပေါ့နော်အဲ့မှာအမျိုးမျိုးတွေ့ရပါတယ်ဟိုဂျီဒီထဲမှာပေါ့နော်ဂျီထဲမှာလူးနေတာလို့ဥပမာအဲငကားပူးတယ်ဆိုပြီးတော့လူးနေတဲ့လူတွေရင်းနဲ့ဖြန်းပေးတာလို့တချို့ဆိုရင်နွားနို့တွေကုန်းပြီးတော့ပေါ့နော်အဲ့လိုတောက်ကြတာလို့ပြောလို့ရှိရင်တချို့ဆိုလို့ရှိရင်ငကယုံဖျားတွေပေါ့နော်ငကယုံဖျားတွေမှာဖြည့်ထားတဲ့ရည်ဒီထဲမှာကူးနေကြတာလို့အဲ့လိုမျိုးအများကြီးပေါ့နော်တရုတ်ပြက်တွေနဲ့တော့တွေ့ရတယ်ဒါကနှကားတွေပူတာမဟုတ်ဘူးအဲ့လိုမျိုးကကြတော့လူတွေပျော်လို့လူတွေပူးနေတာပါနေတော်တို့ကအဲ့လိုမျိုးလူပူးလို့အလဲတကူပြောတယ်ဘာလဲဆိုတော့ပုပ်ပူးနေတာမဟုတ်ဘူးတိုက်ဝင်နေရလဲမဟုတ်ဘူးဒါလူကလုံနေတဲ့လုံကြံ
ပြီးတော့ဝင်နေတဲ့အရာပေါ့နော်လှုပ်ကြံပြီးတော့နှာခေါင်းဝင်ပါတယ်ဖားရယ်ဆိုပြီးတော့ဒါလှုပ်ကြံတာမျိုးပေါ့နော်ပြောမယ်ဆိုလို့ရှိရင်လိန်တာပေါ့အဲ့တော့အဲ့လိုလိန်တဲ့လူတွေများလာတဲ့အခါမှာဘာဖြစ်လာလဲဆိုတော့နှာခေါင်းဆောင်တဲ့လူတွေဟင်းဆိုပြီးတော့ဖြစ်လာကြတယ်ပေါ့နော်နှာခေါင်းပူတယ်ဆိုတော့ဟာအလကားပါဆိုတာမျိုးတွေဖြစ်လာကြတယ်ပေါ့တကယ်တော့ဘုရားရှင်လည်းဟောကြားခဲ့ဘူးတယ်ဘုရားရှင်ကိုယ်တိုင်လည်းနှာခေါင်းမင်းဖြစ်ခဲ့ဘူးတယ်တာဒကရေမြေတို့မှာရှိပါတယ်အဲ့တော့နဂါးဆိုတာတကယ်ရှိပါတယ်နဂါးပုဂ္ဂိုလ်လေးဆိုတာလည်းတကယ်ရှိပါတယ်ဒါပေမဲ့အဲ့ဒီလိုမျိုးသရုပ်ပြက်ပူခြင်းကတ်ခြင်းကိုရှောင်ကြပါတယ်ဒါပေမဲ့တခါတည်းရံမှာရှင်ချက်အနေနဲ့ပေါ့နော်တခါတည်းရံမှာရိုးရိုးနဂါးတွေရိုးရိုးနဂါးတွေဒါဟိုဖတ်လာပြီးတော့ပေါ့နော်တခါတလေမှာလူတွေကိုကြည်စေချင်တာဒါမှမဟုတ်လို့ရှင်လူတွေကိုဒုက္ခပေးခြင်းတဲ့အခါမှာအဲ့လိုမျိုးပူရာကတ်တာမျိုးလောက်တတ်ပါတယ်ဒါကဖြစ်တော့ဖြစ်ခဲ့တိစပါအဲ့တော့မေတော့အဲပေါ့နော်တိုက်ဆက်ပဋ္ဌာန်းဆက်စစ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 ်ပေးတဲ့လူတွေလည်းအများကြီးရှိတယ်အဲ့မှာမေတော့ပုဂ္ဂိုလ်ခေါ်တယ်မေတော့ရှိတယ်မယ်အဲပုဂ္ဂိုလ်ပူးနေတဲ့လူတွေရှိတယ်ပေါ့နော်ဒါပူးတယ်လို့ပဲမေတော့လည်းခုသုံးလိုက်မယ်ပေါ့နော်အဲ့တော့ငကားပုဂ္ဂိုလ်လာတဲ့ငကားပုဂ္ဂိုလ်ပူးတဲ့လူတွေရှိတယ်လက်တွေကိုပူကြပါတယ်။တိုက်ဆိုလုံးဝအယုံကြည်မရှိဘူး။တိုက်ဆိုတာဘာမှမသိဘူးဆိုတဲ့လူတွေတောင်မှသူတို့တကယ်သူတို့မှတကယ်တိုက်ဆက်ရှိတဲ့အခါတကယ်ပုံကိုစောင့်ရှောက်တဲ့အခါမှာအာဒီပေါ့နော်ပူရာကတ်တာမျိုးတွေဖြစ်ပါတယ်။ဒါကတော့မေတော်ကတိုက်ဆက်ပဒန်းဆက်ဆစ်ချင်တာဖြစ်တဲ့အတွက်ကာယကံရှင်ပေါ့နော်လက်ခံနိုင်လောက်အောင်မေတော်ကပုံကိုခေါ်ပြီးတာပေါ့။နောက်တစ်ချက်တိုက်ပုတ်ကိုရေပေါ့နော်ညီတိတိုက်မစိုးဒါမေရောကနှခါပိုးတဲ့အကြောင်းကိုပြောရင်းနေပေါ့နော်ဒါဗဟုသုတအနေနဲ့ထည့်ပြီးတော့ပြောသွားတာပါညီတိတိုက်မစိုးညီတိပုတ်ကိုမစိုးသူတကယ်စောက်ရှောက်တဲ့သားသမီးကိုခုနလိုတိုက်စင်းမျက်စိဓာတ်စင်းနဲ့ဆက်သွယ်ပြီးပိုးကတ်တယ်ဆိုရင်တော့အကြကြီးလုံးဝမနေပါဘူးအများဆုံး၃မိနစ်အိုက်ထက်လုံးဝမပူပါဘူးအိုက်ထက်ပူပြီးတော့လည်းနေလို့မရသလိုသူတို့လည်းမနေနိုင်ပါဘူးအခုကမေရော့ကိုလာပြတဲ့ဗီဒီယိုကလစ်တွေကိုကြည့်လို့ရှိရင်တော့အနည်းဆုံး9မိနစ်10မိနစ်15မိနစ်တချို့ဆိုလုံးဝနိုင်ဝက်တနိုင်လောက်အထိပေါ့နော်လူးဖိတ်ဟိုကော့ပြန်လန်နေတဲ့လူတွေအများကြီးတွေ့ရတယ်ပေါ့နော်အဲ့တော့စဉ်းစားကြည့်ပါနေရာတိုင်းမှာအစ်စ်မှန်လည်းရှိတယ်အတုအယောင်လည်းရှိတယ်ဒါသူတို့ကြောင့်ပေါ့နော်ဟိုငကားတွေမကောင်းပြောခံရလို့ရှိရင်လည်းဒါမေရော့အနေနဲ့လည်းစိတ်မကောင်းဘူးပေါ့နော်ဘာလို့လဲဆိုတော့ငကားပုဂ္ဂိုလ်တွေဘလို့မျိုးနေတက်ထိုင်တတ်တယ်ဟာလာကောင်းတဲ့ပုဂ္ဂိုလ်တွေဘလို့နေတက်ထိုင်တတ်တယ်တိုက်ပုဂ္ဂိုလ်တွေဘလို့နေတက်ထိုင်တတ်တယ်ဆိုတာကိုမေရောကသိတဲ့အတွက်ကြောင့်ပေါ့နော်အဲ့တော့ငကားပူတာတကယ်ရှိလားဆိုရှိပါတယ်ဒါပေမဲ့အင်ဒိုရီပြက်လောက်တဲ့အထိလူရှိသူရှိမှလူလှိန်ကော့ပြန်ပြီးတော့အချိန်အကြာကြီးပူတာမျိုးတော့လုံးဝမရှိပါဘူးများသောအားဖြင့်အဆောင်လျှောက်ပုဂ္ဂိုလ်အနေနဲ့ရှိမယ်ဆိုလို့ရှိရင်ငကားပုဂ္ဂိုလ်တွေကများပါတယ်နန္ဒကားပုဂ္ဂိုလ်တွေကမေရောရှိမှပြောသွားသလိုပဲသူတို့ဒီအင်ဂျရီအင်မတန်ကြီးပါတယ်ပြီးတဲ့အခါကျတော့လူတွေနဲ့ခက်ခဲနေပါတယ်ကိုယ့်ရဲ့သားသမီးကိုဆက်သွယ်တော့အချိန်အကြာကြီးအဲ့လိုအဲတိုက်စီးတာမျိုးပူရာကတ်တာမျိုးမလုပ်ပါဘူးမေရောကိုယ်တိုင်လည်းပုဂ္ဂိုလ်မေရောကိုယ်တိုင်ခေါ်ပြီးတော့ပေါ့နော်ပုဂ္ဂိုလ်သွင်းနေဆိုရင်တော့မှမေရောကအကြာကြီးမထားပါဘူးဟုတ်ပြီပုဂ္ဂိုလ်လာတဲ့ဒီသားသမီးနဲ့စောင့်ရှောက်ဒီသားသမီးကိုစောင့်ရှောက်မှုရှိတယ်ဘလို့ပုဂ္ဂိုလ်မျိုးလဲမေရောမီးတယ်စောင့်ရှောက်မှုရှိလားမီးတယ်ဒါကအတန်ရှင်လက်ခံနိုင်လောက်အောင်ပေါ့နော်အနည်းငယ်မိပြီးနေတော့လေချက်ချင်းအဲ့ဒီပုံကိုပြန်ပြီးတော့ဟိုထုတ်တယ်ပေါ့နော်ပြန်ပြီးတော့ထုတ်တယ်ပေါ့အဲ့တော့အကြကြီးပူတာကတ်တာလူးတာလှိမ့်တာဖြစ်နေတာဒီငကားပူတာမဟုတ်ဘူးတိုက်ပူတာမဟုတ်ပါဘူးအဲ့တော့ဒီအကြောင်းအရာကိုအချင်းချုပ်အောင်မယ်ဆိုရင်ငကားပူတာတကယ်ရှိပါတယ်ဒါပေမဲ့အခုပူပြနေတယ်လို့မျိုးတွေလုံးဝမဟုတ်ပါဘူးမေရောဒီတိုက်ဆက်ပဒန်းဆက်လက်တွေ့စစ်ဆေးထားတာလေးတွေကိုမေရော့ရဲ့အကောင့်တွေမှာ Facebook အကောင့်မှာမေရော့တင်ထားတဲ့ဗီဒီယိုလေးတွေရှိပါတယ်။ဘဟုသုတအနေနဲ့သိချင်နေဆိုရင်ဝင်ပြီးတော့ကြည့်လို့ရပါတယ်။အဲ့တော့အရာအားလုံးမှာဒါဒီတိုက်နဲ့ဆိုင်တာမှမဟုတ်ပါဘူး။နေရာတိုင်းမှာအစ်အမှန်ရှိတယ်လို့အတုအယောင်ရှိပါတယ်။အတုအယောင်တွေကြောင့်အစ်အမှန်တွေအပြောခံရတာမျိုးကိုလည်းမေရော့ကဟိုလက်မခံခြင်းနဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးပြောပြပေးတာဖြစ်ပါတယ်။အဲ့တော့အချင်းချုပ်ရရင်ငကားပူးရယ်ဆိုတာတကယ်ရှိပါတယ်။ဒါပေမဲ့ပူးပုံပူးနည်းပွာပါတယ်။အဲ့တော့လက်ရှိအွန်လိုင်းမှာဟော့ဖြစ်နေတဲ့ပူးနေကြတဲ့လူးနေကြတဲ့ကော့ပြန်လန်းနေကြတဲ့ပူးနည်းမျိုးတော့ပုပ်ကိုရမပူပါဘူးပြီးတော့လက်လွတ်စပယ်ဒါမျိုးတွေ့တဲ့နေရာဝင်ပူးတာမျိုးကိုလည်းကောင်းတဲ့ပုပ်ကိုမှန်ရင်မလုပ်ပါဘူး
အဲ့တော့တချို့က complain တက်လိမ့်မယ်ပေါ့နော်ကျမကလူပုံးနေတာမဟုတ်ဘူးကျမတကယ်အသေးစိတ်လွတ်သွားတယ်ကျမလုံးဝမသိလိုက်ဘူးကျမအဲ့လိုဖြစ်နေတာကျမလည်းရှက်တာပဲဒါမျိုးပေါ့နော်ပြောကြမှာပေါ့နော်ဟုတ်ပြီကဲသူမသိဘူးသူပူးတာကိုမသိလိုက်ဘူးသူတကယ်ပူးတာသူလူလုတာမဟုတ်ဘူးသူလုတ်ကြတာမဟုတ်ဘူးသူတကယ်အပိုးခံလိုက်ရတယ်ကျမဒီလိုလူနေတယ်ဟုတ်ပြီမင်းအပိုးခံရတာတော့မှန်စင်မှန်လိမ့်မယ်ဒါပေမဲ့အဲ့လားဒီပုံကိုအစစ်မှမဟုတ်ဘူးပုပ်ကိုအယောင်ဆောင်နဲ့လမိုင်းတနည်းအားဖြင့်ပုပ်ကိုအယောင်ဆောင်နဲ့နှိမ့်စာတနည်းအားဖြင့်ပုပ်ကိုအယောင်ဆောင်နဲ့မကောင်းနဲ့မမြင်အပ်တဲ့ပုပ်ကိုပေါ့နော်အဲ့တော့ကိုကကိုစီကိုဘယ်လိုပုပ်ကိုဝင်လဲတောင်းမှန်လူအနေနဲ့မသိနိုင်ဘူးဒါပေမဲ့ခုနမေတော့ပြောသလိုပဲကောင်းတဲ့ပုပ်ကိုဆိုရင်အဲ့လိုအပြုမှုတွေလုံးဝမလုပ်ပါဘူးအဲ့တော့ခုနလိုမျိုးဟလာတယုတ်ပြဲလူရှိသူရှိမရှောက်မင်းကလေးအနေနဲ့ဆိုလဲအိမ်တွေမဲ့အောင်ပုတ်ကနေပြီဆိုရင်ကောင်းတဲ့ပုံကမဟုတ်တော့ပါဘူးအဲ့တော့ဝမ်းမတာပါနဲ့အဲ့လိုမျိုးအပူကက်ခံရတယ်ဆိုရင်ဝမ်းတာတာမျိုးမဖြစ်ပါနဲ့ငါ့ကိုရောငကားတွေကစောင့်ရှောက်ပါတယ်အဲငါ့ကိုရောတိုက်တွေကစောင့်ရှောက်ပါတယ်ဆိုပြီးတော့နေလုံးလဲမထွားပါနဲ့အဲ့ဒါကောင်းတဲ့လက္ခဏာမဟုတ်ပါဘူးအဲ့တော့အိုက်ဆက်ပထန်းဆက်ပြီးတကယ်ရှိသလိုငကားပူတာလည်းတကယ်ရှိပါတယ်လက်တွေမှာယုံကြတာလူတွေရဲ့သဘာဝဖြစ်ပါတယ်အဲ့တော့တိုက်ကိုလက်မခံဘူးငကားပူတော့ကိုလည်းလက်မခံဘူးမယုံကြည်ဘူးလို့ပြောတဲ့လူတွေကိုမေရောအနေနဲ့ဘာမှမပြောချင်ပါဘူး။ဘာလို့လဲဆိုတော့ကိုယ့်ရဲ့ဟိုခံယူချက်နဲ့ကိုပဲပေါ့နော်။မေရောကိုယ်တိုင်လည်းအရင်တော့ဓာတ်တွေနဲ့တိုက်ကြည့်ဒီလိုငကားတွေဆိုတော့ကိုအယုံကြည်မရှိခဲ့ပါဘူး။ဒါပေမဲ့လက်တွေ့ကိုယ်တိုင်ကြုံရတဲ့အခါမှာလက်ခံခဲ့ရပါတယ်။အဲ့တော့ကိုယ်တိုင်လက်တွေ့ကြုံရပြီဆိုရင်တော့လက်ခံလိုက်ပါ။လက်တွေ့မကြုံရသေးသေးမယုံကြည်နိုင်တာလူတဘာဝဖြစ်တဲ့အတွက်တိုက်ကိုမယုံဘူးလို့လည်းပြောနိုင်ပါတယ်။နကားကိုမယုံဘူးလို့လည်းပြောနိုင်ပါတယ်ဓာတ်နဲ့တိုက်ပြီးအလိန်လို့လည်းပြောနိုင်ပါတယ်ဒါပေမဲ့ကိုမကြိုက်တာကိုမကြိုက်တယ်လို့ပဲနေပြီးတော့တိုက်ခိုက်တာမျိုးဝေဖန်တာမျိုးတော့မလုပ်ဖို့အတွက်ဒါမျိုးတော့နေနေပေါ့နော်အကြံပေးချင်ပါတယ်ဘာလို့လဲဆိုတော့ကိုမသိတဲ့အရာတွေလောကကြီးမှာအများကြီးရှိပါတယ်ကဲအဲ့တော့ဗီဒီယိုကလည်းရှင်းသွားပြီဖြစ်တဲ့အတွက်ဒီနေရာမှာဒီလောက်နေပဲနားပါမယ်နကားပူတာတကယ်ရှိပါတယ်ရှင်